ဟိုဟာမြန်မာနိုင်ငံသားတယောက်အနေနဲ့ဒီဒီဘောတော့ဟိုဟာဒိုင်လောက်တာတော့ဂုံယူတာပေါ့ဂုံယူတယ်ဆိုတော့ကျွန်တော်တို့ဒီသမိုင်းတစ်လျှောက်ကောဟိုကျွန်တော်တို့ဒီဟိုတတူးလောက်ကပေါ့နော်မြန်မာတတူးလောက်ကတစ်လျှောက်လုံးရောမရှိခဲ့တဲ့အရာပေါ့နော်မရှိခဲ့တဲ့အရာဖြစ်တယ်ဂုံလဲဂုံယူတယ်ခြေလဲခြေနှက်တယ်ပေါ့ဝမ်းမြောက်တာဂုံယူတာပြောရင်တော့အများကြီးဖြစ်သွားမှာပေါ့နော်အာထိုင်းမှာကပြိုင်ပွဲကတစ်နှစ်မှာ၄၅၆ပွဲမကတော့ရှိတယ်ပေါ့၄၅၆ပွဲမကတော့မှာသူတပွဲတပွဲပုံစံကွဲလေးတွေအများကြီးပဲဒါပေမဲ့သူတို့ရှင်မှာတခုကျွန်တော်ထပ်သိရတာဒါပေမဲ့ပွဲတွေတာများနေတာဒါပေမဲ့အဲ့ဒါကတယောက်ချင်းစီတူတယောက်ချင်းစီထားလုံနေတာမဟုတ်ဘူးသူတို့မှာတတူး group စီအကြီးတခုရှိတယ်အဲ့ဒီတခု group ကြီးရမှာသူတို့ကခွဲပြီးတော့ဘယ်ပြည်နယ်လေးတွေမှာဘယ်လိုလုံမလဲဘယ်ပြည်နယ်မှာဘယ်လိုလုံမလဲပင်ကန်းကြီးဘက်မှာလုံမှာလားအဲဘဲစံတာမှာလုံးမလဲသူတို့ကပြန်ပြီးတော့စီစီလုံးနဲ့မှပြန်ဖြန့်လာတာပေါ့နော်အဲ့လိုမျိုးလုပ်တာသူတို့နိုင်ငံမှာအဲဒီလမှာကျွန်တော်တတိယကြိမ်မြောက်သွားမဲ့ပွဲကြတော့ဟိုဟာနက်စဒီလ22 23မှာရှိမှာပေါ့နော်နှစ်ရက်ဆက်တိုက်ပွဲလေးနှစ်ရက်ဆက်တိုက်ပွဲလေးမှာသူကထူးခြားတဲ့ပြိုင်ပွဲဝင်မှုနောက်ထပ်ထပ်ပြီးတော့ရှိတာပေါ့သူတို့ကအများအားချင်းချက်လုပ်ပြီးတော့ပုံစံပြောင်းပြီးတော့လုပ်နေတာပေါ့ခုနလိုပေါ့သူတို့ရဲ့မျိုးရဲ့ကာချာလေးဆွဲထည့်တာရှိတယ်သူကအဘက်ဆက်တော့ဒေးကိုမှသူကခွဲခြားလိုက်တော့သူကျွမ်းကျင်ရဒိုင်ရလဲကြည်လို့ရပါမယ်ချိုးကြရရဒိုင်9ရောက်6ရောက်ပါဆိုမဲ့ဟိုတယောက်တစ်မျိုးစီပဲအားသာအဲ့တော့အမှတ်ပေးတာတွေကတယောက်တစ်မျိုးတွေမတူတဲ့အတွက်ဒီ best of the day ဆိုအရင်ပွားတယ်ပေါ့ပွားပြီးတော့မှသူကစုက3စုပဲရှိတာဆိုတော့ချိုးအရင်စူးစမ်းပြီးတော့မရလိုက်တာတွေအတွက်သူတို့အားမရအောင်လည်းသူကအဲ့တော့သူတို့ကခေါင်းစဉ်တွေအကုန်ခွဲခြားလိုက်ပြီးတော့ဟိုလူလဲအရင်မပွားတော့ဘူးကြစ်လဲကြစ်သွားမယ်ပြီးရှင်ခေါင်းစဉ်နဲ့ကျွမ်းကျင်နဲ့ဒိုင်ရောကျွမ်းကျင်တဲ့ artist နဲ့တော့သူကတည်တံ့လေးဖြစ်သွားတယ်ဆိုတော့သူတို့ပုံစံလေးတစ်မျိုးပြည့်ပြီးတော့ပေးတာ။အော်အခုသွားတာတော့ဟိုကစင်မှုသွားတာပေါ့နော်တက်လာသွားအလဲလဲသွားရင်းနဲ့အဲ့ရဧည့်သည်လေးတွေပုံရေးပြတာပေါ့နော်။ပုံရေးရင်းနဲ့အလဲလေးသွားအဲ့လိုပေါ့အဲ့လိုလေးပုံမှန်လေးသွားပြအောင်ပေါ့ကျွန်တော်တို့စင်မှုမှာကြတာပွဲရရှာရတယ်တစ်နှစ်မှတစ်ပွဲပေါ့တစ်ခါရရင်လည်း၄နှစ်လောက်နေမှတစ်ပွဲပဲရှိတယ်အဲ့လိုပွဲမျိုးကိုပဲကိုကျွန်တော်အရှိတစ်ခေါက်သွားတာတော့အဲ့ပွဲလေးနဲ့တိုက်ပြီးတော့သွားတာပါအခုကဒီတိုင်းလေးတက်တက်လေးအဲ့ရ customer တွေနဲ့ဆက်သွယ်မပြောင်းအောင်ဆိုပြီးတော့အဲ့လိုလေးသွားပြီးတော့ပုံရေးတာပေါ့အလဲပတ်နဲ့ပုံရေးပြီးသွားတာပေါ့အဲ့ဒါလည်းပြောင်းအောင်တာမကြသေးပြီးတော့လာမဲ့ဒီ21ရက်ဟိုပေါ့ဒီလာမဲ့ခေါက်မှာလည်းရှေ့မှာလည်းကျွန်တော်ထိုင်းပွဲကိုတစ်ချက်သွားအောင်ပေါ့နော်အဲ့ပွဲရတယ်အဲပြိုင်ပွဲမှာဒိုင်လုံးမဲ့ပေါ့အဲ3ချိန်မြောက်ပေါ့နော်ဒိုင်လုံးမဲ့ဟာလေးသွားဖို့ရှိတယ်ဗျာဟိုထိုင်းနိုင်ငံမှာပေါ့နော်ဟိုပြိုင်ပွဲတွေအရင်ပြိုင်ရင်လည်းစုလို့ရတယ်ပေါ့နော်အရင်အများကြီးတော့မဟုတ်ပါဘူးစုရတယ်ကိုလုံးနိုင်တဲ့လောက်လေးလုတ်ခဲ့တယ်ပေါ့လုတ်ခဲ့တာလေးနဲ့ပြီးတော့ကျွန်တော်တို့ဟိုအဲသင်တန်းတွေသွားဖွင့်ပြတယ်သင်တန်းတွေသွားဖွင့်ပြရင်လည်းကျွန်တော်တို့ Aero Tattoo Supply နဲ့ကျွန်တော်ပေါင်းပြီးဖွင့်ပြတော့သူရဲ့ဒီကထိုင်းနိုင်ငံမှာအခြေချထားတဲ့ Tattoo Supply ဆိုတော့မြန်မာဆိုင်ပဲအဲ့တော့သူကဒီပွဲတွေနဲ့သူကချိတ်ဆက်ပြီးတော့ဒီ sponsorship တွေတို့တွဲဖက်ပြီးသူကလုတ်ဖြစ်တယ်ပေါ့နော် Supply နဲ့ဒီပြိုင်ပွဲဆိုတာဒါဟိုဟာတူတူရှိနေတဲ့အရာမျိုးပေါ့နော် Supply နေနဲ့ဟိုပွဲတွေနဲ့ပေါင်းပြီးတော့မှကျွန်တော်တို့ artist တွေကိုတို့ကပံ့ပိုးတဲ့ပုံစံဆိုတော့အဲ့တော့တို့လည်းရှိနေတဲ့အတွက်သူကနေတဆင်ပြီးအဲ့ရောကနေတဆင်ကျွန်တော်ကန်လန်းခံပြီးတော့ကျွန်တော်မြန်မာနိုင်ငံတူးတဲ့ပေါ့နော်ပြည်ပမြန်မာနိုင်ငံတိုင်အဖြစ်နဲ့ကျွန်တော်ထိုင်းမှာစပြီး run ဖြစ်တယ်ပေါ့အဲ့မှာအရှိမနှစ်ပွဲပါဝင်ခဲ့တယ်ပေါ့နှစ်ပွဲပါဝင်ခဲ့တာမှာအဲပါဝင်ခဲ့ပြီးတော့မှဒီတစ်ခါက3ချိန်မြောက်ပါဝင်ဖြစ်မဲ့ပွဲတစ်ခွဲပေါ့နော်အဲ့ပွဲတစ်ပွဲထက်ရှိမယ်ပေါ့ဟုတ်ပြီးနောက်ပိုင်းဆယ်လာပိုင်းမှာလည်းနောက်ဒီ2024ဆယ်လာပိုင်းမှာလည်းထက်ရှိမှာပေါ့ဟုတ်အပွဲလေထပ်သွားအောင်ပါသူတို့ရှိမှာထိုင်းမှာကပြိုင်ပွဲကတစ်နှစ်မှာ၄၅၆ပွဲမကတော့ရှိတယ်ပေါ့၄၅၆ပွဲမကတော့မှာသူတို့တပွဲတပွဲပုံစံကွဲလေးတွေအများကြီးပဲဒါပေမဲ့သူတို့ရှိမှာတခုကျွန်တော်ထပ်သိရတာဒါပေမဲ့ပွဲတွေတာများနေတာဒါပေမဲ့အဲ့ဒါကတယောက်ချင်းစီတူတယောက်ချင်းစီထားလုံနေတာမဟုတ်ဘူးသူတို့မှာတတူး group စီအကြီးတခုရှိတယ်အဲ့ဒီတခု group ကြီးရမှာသူတို့ခွဲပြီးတော့ဘယ်ပြည်နယ်လေးတွေမှာဘယ်လိုလုံမလဲဘယ်ပြည်နယ်မှာဘယ်လိုလုံမလဲပင်ကန်းကြီးဘက်မှာလုံမှာလားအဘေးစံတာမှာလုံးမလဲသူတို့ကပြန်ပြီးတော့စီစီလုံးနဲ့မှပြန်ဖြန့်လာတာပေါ့နော်အဲ့လိုမျိုးလုပ်တာသူတို့နိုင်ငံမှာဟိုပွဲတွေအရင်များနေရဆိုပြီးတော့ပဲသူတို့တွေကကွဲလွဲနေကြတာမဟုတ်ဘူးသူတို့ကစုစည်းထားပြီးတော့မှပြန်ပြီးတော့ဖြန့်ပြီးလုပ်ပေးတာပေါ့အဲ့မှာမှတပွဲတပွဲဟိုမှာသူရဲ့သူတို့ပြီးတော့နောက်ထပ်ကာချာတစ်ခုကိုသူတို့ကထည့်ထည့်ပြီးလုပ်တယ်သူတို့ပွဲတော့ဥပမာဒီမျိုးနယ်ကကျွန်တော်တို့တောင်ကြီးဆိုရင်ဘာထင်ကြရရှိလဲအဲရန်ကုန်ဆိုဘာထင်ကြရရှိလဲအဲ့ဒါကိုတို့က image တစ်ခုယူပြီးတော့မှတို့ကအဲ့လိုပြိုင်ပွဲတစ်ခုကိုဖန်တီးပေးအဲ့မှာမှ true jet ကောင်းတဲ့ဘာပြန်ထည့်လဲဆိုဥပမာမျိုးလင်းဆိုကျွန်တော်တို့ဥပမာ strawberry ပဲဖြစ်ဖြစ်ဘာဖြစ်အဲ့လိုမျိုးဟာပေါ့သူရှိမှာဆိုအဲ့ပြီးခဲ့တဲ့တစ်ခေါက်ပွဲဆိုရင်ဟိုဟာဟိုယထာဘူတာပေါ့နော်ယထာနေပတ်သက်တဲ့အဲ့လိုပေါ့လုပ်ငန်းတွေရှိတဲ့မျိုးဆိုတော့သူအဲ့ယထာနဲ့ပတ်သက်တဲ့အရာတခုသူတို့ကောင်းစဉ်တခုပြန်ထားပေးပြီးတော့ဟိုပြိုင်ပွဲဝင်ခိုင်းတာရှိတယ်ပေါ့နော်အခုကျွန်တော်ရန်ကုန်ဆိုဗျာကျွန်တော်တို့ဟိုကလဝိတ်ဥယျာဉ်ရှိမယ်ပေါ့အဲ့ကလဝိတ်ဥယျာဉ်ကိုကောင်းစဉ်တည်ပြီးတော့
ကျွန်တော်ဒီပြန်ပွဲကောင်းစီတခုပြန်ထားပေးတာဟုတ်သူတို့ရဲ့မျိုးရဲ့မျိုးရဲ့အထင်ကြီးတွေကိုသူတို့ကဆွဲခေါ်သွားတယ်အဲအဲ့ဒီပုံစံလေးနဲ့သူတို့ကလှုပ်တာအဲအဲ့တော့သူတို့ရဲ့ကာချလည်းမပြောက်ဘူးပွဲတွေများနေတယ်လို့ချိုးကြဝေဖန်ပြရဟာပွဲအရန်များပွားထနေတာပဲလို့ဘာလို့ပြောကြအဲကောင်ကြအဲ့လိုမျိုးကိုလည်းလှုပ်တယ်သူတို့ကကွဲနေရလည်းမဟုတ်ဘူးစီးလုံးတယ်ပြီးရင်တို့ကတမျိုးတနယ်လေးတွေရဲ့ကာချလေးတို့သူတို့ကဆွဲထုတ်ထုတ်သွားဆိုတော့အဲကောင်းတဲ့အရာတွေကတော့ပိုများတာပေါ့နော်အပွဲများတာကြတော့လေကျွန်တော်တို့တဖက်ကြလည်းမကြိုက်ဘူးသူစုတွေပွားတယ်ပေါ့အဲဒါမဲ့လေသူတို့ကလည်းသူတို့ရိုးရတဲ့ကာချာလေးကိုထုတ်ပြသွားတော့ကောင်းပါတယ်သူတို့ရွေချက်လေးလည်းအဆင်ပြေပါဟုတ်ပြီးခဲ့တဲ့ကျွန်တော်နှစ်ခေါက်လောက်ခဲ့တာကြတော့သူကဟိုဟာထိုင်းနဲ့မြန်မာနဲ့လောက်ပဲများတယ်များပွဲလဲအလေလက်လောက်ပေါ့နော်အခုတတိယချိန်မြောက်တိုင်းလောက်ရမယ့်ပွဲကြတော့သူက international ပဲပါလာ international တိုင်းရော international ပြိုင်ပွဲဝင်အောင်ပါလာပြီးတော့သူပွဲတစ်ပွဲမှာလည်းတိုင်းကအများကြီးသွားတယ်အယောက်30လောက်သွားတယ်အဲ့တော့သူတို့ကအရင်ဆုံးသူတို့ပြည်တွင်းတိုင်နေရပြီးတော့ပြည်ပဆိုလို့ကျွန်တော်ပဲပါလာအဲ့ရှင်းနှစ်ပွဲမှာပေါ့ဟိုလာမဲ့ပွဲကြတော့သူကဒီဖိလစ်ပင်းတို့ဗီယက်နမ်တို့အဲ့ Chinese တို့ပါအဲ့လိုတွေပါသူတို့ကဆွဲခေါ်ပြီးထည့်လာပဲပြည်ပတိုင်ပြီးတော့အဲ့မှာပါမှာပြိုင်ပွဲဝင်နေပါလေပါလာအဲ့ဒါကြတော့ဘယ်လိုပြောရမလဲဆိုကျွန်တော်တို့ဟိုနိုင်ငံတကာနိုင်ငံမှာသူက international in show ဆိုတာလုပ်တယ်ပြီးတော့ Thai ဆို Thailand in show Singapore ဆို Singapore in show ဆိုပြီးလုပ်တယ်အဲ့မှာကြတော့သူကတစ်ကမ္ဘာလုံးကလာပြိုင်တာလာနိုင်ငံသူတွေအကုန်လာပြီးပြိုင်တာအဲ့ဒါကြတစ်နှစ်မှာတစ်ပွဲပဲပုံမှန်လုပ်တယ်စင်ဝါဆိုရင်ပွဲသေးမလို့သူကပွဲကြီးတပွဲပဲလုပ်တယ်အဲ့လိုမျိုးတွေကမှစသူကကြတော့အကြီးဆုံးမှမှဒုတိယလောက်ဖြစ်ဖြစ်တတိယလောက်ဖြစ်ပေါ့နော်ဘာလို့ပြီးပါဟိုပြန်ပွဲဝင်ရောပြီးပါတိုင်လည်းရောပါအရှိပွဲတွေမှာကြတော့မြန်မာပြီးပါဆိုလို့မြန်မာလောက်ပဲပါအခုကြတော့ဖိလစ်ပင်းနေဗီယက်နမ်နေတခြားဟာတွေပေါ့တခြားနိုင်ငံတွေပါပါလာဆိုတော့ဒီပွဲကတော့နည်းနည်းလေးပို့ပြီးတော့ပို့ကြီးတဲ့ပွဲလေးဖြစ်သွားတယ်ပေါ့နော်ဟုတ်အဲ့လိုလေးတော့ဒုတိယမြောက်တတိယမြောက်ပွဲလေးပေါ့နော်အဲ့ဒါလည်းရှိတယ်ဟိုညမနိုင်ငံသားတယောက်နေနဲ့ဒီဒီဘောတော့ဟိုဒိုင်လောက်တာတော့ဂုံယူတာပေါ့ဂုံယူတယ်ဆိုတော့ကျွန်တော်တို့ဒီသမိုင်းတစ်လျှောက်ကောဟိုကျွန်တော်တို့ဒီဟိုတတူးလောက်ကပေါ့နော်မြန်မာတတူးလောက်ကတစ်လျှောက်လုံးရောမရှိခဲ့တဲ့အရာပေါ့နော်မရှိခဲ့တဲ့အရာဖြစ်လို့ဂုံလဲဂုံယူတယ်ခြေလဲခြေနှက်တယ်ပေါ့ဝမ်းမြောက်တာဂုံယူတာမပြောရင်တော့အများကြီးဖြစ်သွားမှာပေါ့နော်ဒါမဲ့လည်းအရင်ပြောရင်လည်းဟိုကိုကိုရန်ဟိုပါဖြစ်တယ်ဖြစ်မှာဆိုတဲ့အတွက်ပုံမှန်ဂုံယူပြီးတော့ဝမ်းမြောက်တယ်လောက်ပဲပေါ့နော်အဲအဲ့တော့ဆိုတော့အဲဒါလဲကျွန်တော်တို့လည်းဖြစ်သလိုပေါ့နော်ကျွန်တော်တို့မြန်မာပြည်သားတွေအတွက်ကောအဲတတူးအာတစ်စ်တွေအတွက်ကောဘာပြောပြောစရာပဲပဲမှတ်တိုင်တွေတခုဖြစ်ဖြစ်ရှိနေတဲ့အတွက်အဲဒါတော့ဂျင်းနဲ့မှုအရာဆုံးပေါ့နော်ပြီးတော့လည်းသူများဒီအခြားအာတစ်စ်တွေသွားနေဆိုပေါ့ဟိုပြိုင်ပွဲပဲသွားနေတဲ့ခံစားချက်တခုမဟုတ်တော့ဘဲနဲ့ change ရဖြစ်သွားတဲ့အတွက်ကျွန်တော်လည်းတခုပြင်ဆင်ရတာတွေလည်းရှိသွားတာပေါ့ပြင်ဆင်ရတာရှိတယ်ကိုကလည်းဟိုပို့ပြီးတော့လေးနဲ့သွားမယ်ပို့ပြီးတော့ဟိုပေါ့တံပိုးထားသွားမယ်ဆိုပို့ပြီးတော့စီဆောင်စီရတယ်ပုံများသွားတာပေါ့နော်ဟိုပြိုင်ပွဲဝင်တယောက်နေနဲ့မဟုတ်ပဲဒိုင်တယောက်ဖြစ်သွားတဲ့အတွက်အဲ့အတွက်ကတော့အများကြီးလဲကျင်းနေမိပါတယ်ဟုတ်ပမာချက်တွေကြကျွန်တော်တို့ကြဟိုသူတို့ကြတော့ဒိုင်နေအများကြီးထည့်ပြီးတော့သူတို့ကောင်းစင်တွေခွဲထားတာဟုတ်ဟိုက realism ဆို realism portrait ဆိုပေါ့ပြီး black and white ဆိုအဲ့လိုကောင်းစင်ကိုကြားတဲ့ကောင်းစင်အောင်ပါကျွန်တော်တို့ကပြန်ပြီးတော့ဟိုပေးတဲ့ပေးထိုက်တာကိုကျွန်တော်တို့ပေးရတာပေါ့အဲ့တော့ကိုကဘာကိုသူတို့အမှတ်ပြကျွန်တော်တို့ကာလာနဲ့ realism အပိုင်းကိုအဓိကအများဆုံးတောင်းဝန်ယူရဆိုတော့အဲ့ဒီအပိုင်းနဲ့ပတ်သက်ပြီးတော့အမှန်ကန်ဆုံးနဲ့စနစ်အကျဆုံးဖြစ်အောင်ပေါ့ဟိုလွှဲချုပ်မှုရှိအောင်တတ်နိုင်ဆုံးအဲ့ဒါကိုအဓိကအမှတ်ပြရပြီးတော့သူတို့ရှိမှအဲ့လိုဒိုင်အများကြီးသုံးနေဆိုတာလဲသူတို့ဟိုတချို့ကြလဲနိုင်နေနေလေးနဲ့ကြည်ကြည်လေးတော့လုပ်တယ်ဒါကတော့အခြေအနေရပါတော့ပွဲအခြေအနေရနဲ့နေထားအခြေအနေရကြည်ကြည်လေးလုပ်ရတဲ့ရှိဆိုသူတို့ကြလည်းဒီတိုင်မြမြနဲ့ဖြန့်ပြီးလှုပ်သွားတာရှိတယ်ပေါ့ဟုတ်အဲအဲ့လိုတွေတော့ကြွားချတယ်ဟုတ်အဲဒီလာမှာကျွန်တော်တတိယချိန်မြောက်သွားမဲ့ပွဲကြတော့ဟိုဟာနှစ်ဒီလာ22 23မှာရှိမှာပေါ့နော်နှစ်ရက်ဆက်တိုက်ပွဲလေးနှစ်ဆက်တိုက်ပွဲလေးမှာသူကထူးခြားတဲ့ပြိုင်ပွဲဝင်မှုနောက်ထပ်ထပ်ပြီးတော့ရှိတာပေါ့သူတို့ကအများအားချင်းချက်လှုပ်ပြီးတော့ပုံစံပြောင်းပြီးတော့လုပ်နေတာပေါ့ခုနလိုပေါ့သူတို့ရဲ့မျိုးရဲ့ကာချာလေးဆွဲထည့်တာရှိတယ်ဒီတစ်ခါကြတော့သူကကျွန်တော်တို့ပွဲတစ်ပွဲမှာဆို Best of the Day ဆိုတာရှိတာ။ Best of the Day ရဲ့ Best of the Show ဆိုတာအကြီးဆုံးပေါ့နော်။ဒီပွဲမှာ live ရေးရတဲ့ဟာမျိုးကြီးရှိတယ်။အဲအဲ့ဒီဟာမျိုးကိုမှသူက Best of the Day ဆိုရင်ကျွန်တော်တို့ကတနေကုန်ကြိုက်တာရေးကြိုက်တာရေးပြီးတော့အကုန်လုံးကြိုက်တာဝင်ပြိုင်။အဲ့မှာမှအယောက်50-60လည်းဖြစ်မယ်60လည်းဖြစ်မယ်။အဲ့ဒီထဲမှာကျွန်တော်တို့ဒိုင်တွေကကြည်ရတာအရင်ပင်ပန်းတော့ဘာလို့ line စုံတွေဖြစ်နေအောင်ဟို Japanese တွေရော realism တွေရော new တွေရော old တွေရောအကုန်ပေါင်းပြီးတော့ထည့်တာဖြစ်တဲ့အတွက် fancy လည်းပါရင်ပါအဲ့တော့အရန်ကြည့်ရတာအရန်ပင်ပန်းတယ်သူတို့အခုတခုဘယ်လိုပြောင်းလဲသူကခေါင်းစဉ်ပြန်ခွဲလိုက်တယ် Best of the Day ပဲဒါမဲ့ New School ရေးမှာမလား New School ပဲရေးအဲ့တော့တက်ကြည့်မယ်ဆိုရင်တက်ပြိုင်မယ်ဆိုရင်သူက New School Best of the Day ပြီးတော့မှ Realism လား Realism Best of the Day ပြီး Colorful လား Colorful Best of the Day သူက Best of the Day ကိုမှသူခွဲချလိုက်တော့သူကျွမ်းကျင်ရဒိုင်ရလဲကြည့်လို့ရပါမယ်
ချိုးကြရတာဒိုင်9ရောက်6ရောက်ပါဆိုမဲ့ဟိုတယောက်တမျိုးစီပဲအားသာအဲ့တော့အမှတ်ပေးတာတွေကတယောက်တမျိုးတွေမတူတဲ့အတွက်ဒီ best of the day ဆိုအရင်ပွားတယ်ပေါ့ပွားပြီးတော့မှသူကစုက3စုပဲရှိတာဆိုတော့ချိုးအရင်စူးစမ်းပြီးတော့မရလိုက်တာတွေအတွက်သူတို့အားမရအောင်လေသူကအဲ့တော့သူတို့ကခေါင်းစဉ်တွေအကုန်ခွဲချလိုက်ပြီးတော့ဟိုလူလည်းအရင်မပွားတော့ဘူးจิตလည်းจิตသွားမယ်ပြီးရှင်ခေါင်းစဉ်နဲ့ကျွမ်းကျင်တဲ့ဒိုင်ရောကျွမ်းကျင်တဲ့ artist နဲ့ရောသူကတည်တံ့လေးဖြစ်သွားတယ်ဆိုတော့သူတို့ပုံစံလေးတစ်မျိုးပြည့်ပြီးတော့ပေးတာအဲတချို့ကတော့စုတွေပွားတယ်ထပ်ပြောပါမယ်ကြာစုတွေပဲထပ်ပွားတယ်ဟောအဲဖောက်တကယ်ရထင်ရထိုက်တဲ့သူနဲ့တကယ်ကျွမ်းကျင်တဲ့အရာကိုတေးချာချာလေးစီးစနစ်လေးနဲ့သူတို့ကြည့်ကြည့်လေးလုပ်ပြီးတော့ဒါစီစဉ်ပေးရဆိုတော့အဲ့ဒါလေးလည်းမစိုးပါဘူးကောင်းတဲ့စီစဉ်လေးတစ်ခုလို့ကျွန်တော်မြင်ပါဒီလာမဲ့ပွဲကိုနော်ဟာတိုင်းမှာအဲ့လိုဒိုင်ဟူနာလို့ပဲပြန်ဆက်တိုင်းမှာဒိုင်လို့ဖြစ်တာရောပြီးတော့တင်တန်းဖွင့်ဖြစ်တာရောဆိုတော့ကျွန်တော်တို့တိုင်းတပွဲကိုကျွန်တော်တို့သွားရင်အနည်းဆုံးလူအယောက်50 60ပါတယ်အဲ့ဒါဘာလို့လဲဆိုတော့ကျွန်တော်တို့ကျွန်တော်ရဲ့ Golden Hand Arrow ရဲ့ပေါင်းပြီးတော့ဖွင့်တဲ့တင်တန်းကနေပြီးတော့တပည့်တွေယူရဲတပည့်တွေနဲ့ကျွန်တော်တို့ Y1 နဲ့တူတွေ model တွေပေါ့အနည်းဆုံး50 50ပါ50 50ပါတာမှာအနည်းဆုံးကျွန်တော်ပွဲတစ်ပွဲဝင်ပြီဆိုရင်ကျွန်တော်ဒိုင်တစ်ယောက်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့နောက်မှာပြိုင်ပွဲဝင်10ယောက်ပါကျွန်တော်မြန်မာ10ယောက်ပါပြီလားမြန်မာ10ယောက်တော့ကျွန်တော်ကနေရာပြင်ဆင်ပြီအဲ့ဒီမြန်မာ10ယောက်နဲ့ပြန်ဝိုင်းဝင်းနေဆိုအယောက်ကကျွန်တော်တပည့်အကုန်တက်နိုင်တော့လာနိုင်သူတွေအကုန်လာတော့50 60အမြဲပါအဲ့ကျွန်တော်တို့ဒီသူတို့ထိုင်းကဘာလို့တောက်လျှောက်လက်ခံပြီးတော့ကျွန်တော်တို့ဝဲကန်ထပ်လုပ်ထားလဲဆိုတော့ကျွန်တော်တို့အင်အားမသေးဘူးအဲကျွန်တော်တို့ဆိုတော့ကျွန်တော်ဖန်တီးထားတဲ့ဟိုကကျွန်တော်တို့ group တစ်ခုပေါ့နော်ကျွန်တော် group ကမသေးဘူးအဲ့တော့ဒိုင်တရားကိုဖိတ်ပြီးဆိုလို့ရှင်သူကနောက်ကွယ်ကိုကြည့်အဲ့တော့သူတို့ဘွယ်ဘယ်လောက် support ပေးနိုင်မလဲဆိုတော့သူတို့ကကြည့်ဟိုဥမာမြန်မာနိုင်ငံမှာလည်းကျွန်တော်ထပ်ကောင်းလာတယ်အများကြီးပဲကျွန်တော်နာမည်ကြီးလာတယ်အများကြီးအဲ့တော့မှတို့ကလီဒိုင်တယောက်ခေါ်ပြီဆိုရင် तू ကဘလောက်အနောက်ကနေဆပ်စပို့ပေးနိုင်မှာမလို့ဘာလို့ပွဲတစ်ပွဲစီစဉ်ဖို့နဲ့ပွဲတစ်ပွဲဖြစ်ဖို့ဆိုတာနောက်ခံလူအင်အားတွေအများကြီးလို့သူလည်းအဲ့လိုလူအင်အားများနဲ့ဖန်တီးထားတယ်အဲ့တော့ဒီဒိုင်ကိုဖိတ်တာနဲ့သူ့ရဲ့အနောက်ကဘလောက်ထိလိုက်နိုင်မလဲဆိုတော့သူတို့ကကြည့်ပါပဲလေနော်ဘာလို့ဒါပွဲတစ်ခုစီစဉ်တာဆိုပွဲဖြစ်ဖို့ကအေး